တွက်ဖူးရဲ့မျက်နှာလေးဖူးရဲ့အကြောင်းလေးတွေလည်းပြန်ပြီးတည်သွားအောင်လို့ဒီလာမယ့်မတ်လ3ရက်နေ့မှာဖူးထွက်မဲ့တချင်းခွေလေးတွေကဖူးအကြောင်းရင်းထားတဲ့တချင်းလေးတွေကိုစုပြကြပါမယ်ကြည့်အခု